ဲ့ညီမဘာတောက်တောက်ကြံနေဘာဆိုတခွက်လောက်နဲ့တော်တော်မူးနေဆိုတော့အဲဆိုတော့အများကြီးတောက်စရာမလိုဘူးမမရရမမိုးဆက်မွေးနေမှာအဲတော်တော်မဖွေးလို့နဲ့ဝိုင်တောက်ကြရင်လည်းဝိုင်မူးဘူးရဲ့ညီမကြောင့်အဲကိုဟောအလက်ကြီးရှိတယ်တခွက်လောက်တောက်တာနဲ့အဲ့လိုရဲစွတ်ပြီးတော့အဲ့လိုအကွက်ကွက်တွေထားအဲ့လိုမျိုးပေါ့အဲလက်နာပေါ့နော်အဲ့လိုမျိုးအန်နေပြီးတော့အဲ့လိုအလက်ဂျစ်တွေထားရဲအကောအလက်ဂျစ်ပေါ့နော်ဆိုတော့အဲအရင်ကတော့ခုနပြောသလိုပေါ့ညီမလစ်မင်းနဲ့ညီမပေါ့အရင်အများကြီးမတောက်ဘူးအဲအဲ့လိုမျိုးလေးပေါ့ဟုတ်ဝိုင်းရကြတော့လေအဲဝိုင်းရကြတော့ဒီမိန်ကလေးတွေအတွက်လဲကျမတွေအတွက်အဲကောင်းတယ်ပေါ့နော်နောက်ကသွေးလက်ပတ်မှုလည်းကောင်းတယ်အဲအရာရာတိုင်းကတော့တန်စည်းလွန်ပေးပေါ့နော်အဲဒီဆေးပြေဝါဖြစ်တောက်မယ်ဆိုရင်တော့ဝိုင်းရလည်းကျမတွေအတွက်အထောက်အကူပြုပါတယ်ဟုတ်ဟုတ်ဝိုင်းရတော့တောက်ဖြစ်ပါတယ်ဝါရင်း3လလွှဲရင်တော့အဲကျန်တဲ့ဟာမှာတော့အလုတ်ကိစ္စပဲဖြစ်ဖြစ်တကယ်ချင်းနေနဲ့စုံနေမယ်ဖြစ်ဖြစ်တော့တောက်ဖြစ်တယ်ဟုတ်အဲဘလို့ကြောင့်တောက်ဖြစ်တာလဲဆိုတော့ပေါ့နော်ဒီဝိုင်းရကြတော့ခါလေးကြလို့ရှိရင်အဲညီမတို့မှလည်းအလိုမျိုးပေါ့လူတိုင်းမှာသူတို့ရဲ့ structure ရှိကြတာပေါ့နော်အဲ structure ဖြည့်ဖြောက်ဖို့အတွက်ခါလေကြရင်တကယ်ချင်းနေနဲ့တွေ့တဲ့အခါမှာအလုပ်ကိစ္စပြောရမယ်ဖြစ်ဖြစ်တကယ်ချင်းနေတွေ့တဲ့အခါမှာဖြစ်အဲတောက်ဖြစ်တယ်ပေါ့နော်ဟုတ်အဲညီမကဘာတောက်တောက်ကြံလဲဘာဆိုတခွက်လောက်နဲ့နေတော်တော်မူးနေတာဆိုတော့အဲဆိုတော့အများကြီးတောက်စရာမလိုဘူးဟာဝိုင်မူးဘူးတယ်ဝိုင်မူးဘူးတယ်ဟာမမရရမမိုးဆက်မွေးနေမှာအဲတော်တော်မဖွေးလို့နဲ့ဝိုင်တောက်ကြရင်လည်းဝိုင်မူးဘူးရဲ့ဟုတ်နှစ်ခွက်ပဲတောက်တာတော်တော်မူးွားတယ်တော်မူးပြီးတော့အဲ့လိုမျိုးပေါ့နော်ညီမအဲ့လိုစကားအရင်ပြောတာပေါ့နော်အဲ့လိုလေးပေါ့ဟုတ်ဟုတ်တယ်ဝိုင်ကမသိတာပေါ့နော်တောက်နေချိန်မှာမသိတာဘူးအဲ့လိုမျိုးပေါ့အဲ့လိုဘယ်လိုပြောမလဲချိုချိုလေးတွေဆိုပြီးပို့ပြီးတော့ဟိုများများတောက်ဖြစ်တယ်ပေါ့နော်အဲ့တော့ဟိုဘယ်လိုပြောမလဲခုနပြောသလိုပေါ့တန်စီလိုမျိုးပေါ့ညီမလည်းအရင်များဝိုင်းရင်ဝိုင်အရင်များဝိုင်းအန်တက်တယ်အဲ့လိုမျိုးပေါ့ညီမကမွေးရင်စကားအရင်ပြောတယ်ပြီးရင်အိတ်တယ်ညီမကတော့အယ်ကိုဟောသိမ့်မတည့်ဘူးဒါပေမဲ့ဝိုင်ကြတော့တခါလေခုနပြောသလိုပေါ့တင်ရင်းနေတဲ့စုံတဲ့ခါကြလို့ရှိရင်ဟိုကိုသူများရေတောက်ပြီးကိုမတောက်အောင်လည်းမကောင်းလေအဲ့တော့ဟိုရင်ချင်းမှုအရာတော့ဟောနည်းနည်းတော့တောက်ဖြစ်တာပေါ့နော်အဲ့ဒါပေမဲ့ညီမကအယ်ကိုဟောအလက်ဂျစ်ရှိတယ်တစ်ခွက်လောက်တောက်တာနဲ့အဲ့လိုရဲစွတ်ပြီးတော့အဲ့လိုအကွက်ကွက်တွေထားအဲ့အဲ့လိုမျိုးပေါ့အဲဟိုဆမ်ဘူလာဆိုတော့ဒီရွယ်ပဲဒီရွယ်ပဲမတောက်ဘူးပဲနေမလားဟုတ်အဲလက်နာပေါ့နော်အဲ့လိုမျိုးအန်နေပြီးတော့အဲ့လိုအလက်ဂျစ်တွေထားရဲအကောအလက်ဂျစ်ပေါ့နော်ဆိုတော့အဲအရင်ကတော့ခုနပြောသလိုပေါ့ညီမလစ်မင်းနဲ့ညီမပေါ့အရင်အများကြီးမတောက်ဘူးအဲအဲ့လိုမျိုးလေးပေါ့ဟုတ်ဟုတ်ဝါရင်း3လကတော့ညီမအများရဲပေါ့နော်နှစ်စဲအဲရှောင်းတာပေါ့နော်ဝါရင်း3လအဲ့လိုဒီတိုင်းမှာပဲဝါရင်း3လကျတော့ဒီပေါ့နော်ဟိုညီမလူမျိုးအရာကျတော့ဝါလာကင်းလို့အဲ့လိုပြည့်တဲ့ရင်ချွတ်ပေါ့နော်အဲ့ဝါရင်းမှာလက်စွာဖျားရဲ့အဲ့လိုတရားဟောတာဓမ္မစကြာတရားဟောအဲ့လိုမျိုးပေါ့နော်အဲ့လိုမျိုးညီမယဉ်ကျေးမှုအရာကိုကကိုဟာနဲ့ကိုဘယ်လိုပြောမလဲဒိတ်ချန်တဲ့ပုံစံမျိုးလေးပေါ့နော်ဝါရင်းသုံးလာတော့ငါတက်နိုင်အောင်ရှောင်မယ်ဆိုတဲ့ဟာမျိုးပေါ့ဘာသာရတော့ညီမတို့ကတော့မီယိုဖလာဗုဒ္ဓဘာသာဖြစ်တဲ့အတွက်ဘာသာတရားတော့ဟိုကိုရဲ့ဟိုဘယ်လိုပြောမလဲအာစိန်နဂံတော့လူတိုင်းကတော့ရွတ်ကြတာပဲလေညီမလည်းညီမဘာသာညီမနေ့စဉ်နေ့တူဝါမှာအာစိန်နဂံရွတ်ဖက်ပူဇော်တဲ့ဟာမျိုးရှိရပါဘူး